아, 뺨을 내리고 그냥 ต้องงามมาဖြစ်ပါတယ်ခင်ဗျာကန်တီမီကိုရှင်မှာမြောက်နေတဲ့အကြာကိုယ်တော်မှာပုတ်ထုတ်တယ်ခင်ဗျာပြန်မြောက်တက်နေတယ်ခင်ဗျာကျန်တော်မှာပြန်ရပြီခင်ဗျာဇေယျရွှေမြေရှေ့တင်သားပေးပြီဒီကံကောင်းလို့ခင်ဗျာဇေယျရွှေမြေကနံပါတ်9ထူးကျော်ကနေပြီးတော့ရှေ့ကိုပတ်ရတယ်ခင်ဗျာရေနာမုံရသေးတယ်ခင်ဗျာရေနာမုံယူသွားပြီရှေ့ကျပြီးတယ်ပြန်ပိုင်ယူလာတယ်ခင်ဗျာရန်ပိုင်ရန်ပိုင်ဒီဘက်
ามีกันนะไปสู้เออการเจ็บเยอะเลยเข้าเดินไปพี่เนี่ยเหนียวหนีเลยเหนียวหนีลงมาพี่เนี่ยแช่ทุกท่าเลยเนี่ยกูต้องมาปุ๊บเดียวทุกท่าเลยเนี่ยเสียชีวิตเนี่ยเสียวันเต็งไปเลยเนี่ยเสียวันเต็งเสียวันเต็งเนี่ยมาเสร็จอ๋อมือไปมากูเปลี่ยนไปแล้วไล่แช่ท่าเลยเนี่ยแช่ท่าเลยลุกต่อยเนี่ยกูกันนะไอ้มาจังกูกูต้องมาเนี่ยเดียวชิงด้วยแล้วเนี่ยนำเจนาบงว่านับขันดูดิช่วยซะมาเลยเพื่อทุเรากุดาวงามว่ายาสังวนยาเลยครับเนี่ยเต็นท้าไปบินเหนียวหนีไปครับเนี่ยเขาเนี่ยจะเป็นเพื่อทุเราเลยครับเนี่ยยาเลยครับเนี่ยอยู่แล้วอีอังจอมุกครับเนี่ยอังจอมุกอังจอมุกเดี๋ยวไปดูท้องน้องเวนเต็นท้าไปครับเนี่ยท้องน้องเวนท้องน้องเวนยาเลยครับเนี่ยท้องน้องเวนเต็นท้าไปเหนียวเต็นท้าไปครับไปยันไปเขาเนี่ยจะเป็นชาบะจ้าจ้าไปครับเนี่ยตามไปตามเลยครับเนี่ยดูจังหวะการไปแล้วเลยครับအားလုံးလည်းဆိုပြီးရန်ပိုင်ကလူကျုံနေတဲ့သဘောဖြစ်ပါလေခင်ဗျာ။ကဲရွေ့တာခုနပေးလိုက်တဲ့လူကဒါရိုက်ကန်လိုက်မယ်ဆိုရင်လူကျုံမှမဖြစ်ပါဘူးခင်ဗျာ။အရှင်ကြီးနံပါတ်15မင်းကိုကိုမြောက်တေတာလေခင်ဗျာ။ရှေ့တင်လာပြီလေ။ရန်ရန်နာဘုံပြလာပြီခင်ဗျာ။ရန်နာဘုံကခင်ဗျာ။ရန်နာဘုံကနိုင်ငံကြလားခင်ဗျာ။အခုထူးထူးသားပြီရှေ့ကိုချပြီလေခင်ဗျာ။ထူးသားခင်ဗျာလိုက်တယ်ခင်ဗျာ။လိုက်တယ်။အဲနည်းနည်းရရှင်ကြီးရာဇာဝင်သိရှေ့ချပေးတယ်ခင်ဗျာဒါမဲ့အောင်ကျော်မှုတားတာခင်ဗျာလွတ်ထွက်သွားတယ်ခင်ဗျာကိုလက်ထဲကလွတ်သွားတယ်ဘောလုံးကိုအထူးချိုးသားပြီးဖြတ်ထုတ်တယ်ခင်ဗျာအောင်ခုတ်တင်သားပေးခင်ဗျာပေးရစားရကြားတယ်ခင်ဗျာတာမီခင်ဗျာဘိုးခင်ဗျာခုတ်တင်ပေးလိုက်ပြီပဲယူဝင်ကြားတယ်လိုက်ပြီခင်ဗျာเจนาบอง S เลยเปียวบอหยอดชาไปเลยเคมองท้วนเปลี่ยนยะเลยจอยบุจู้ซาเลยเคมองท้วนโกชิกินไปเลยเมนตูบาลีเนี่ยเจนาบองเต็งกาเต็งกองซองเคมองท้วนโกไรกันมั้ยครับเนี่ยขุดตินไปไล่บีโกชิวีเว้จาพี่รอกันเลยกะซาบาเลยครับเนี่ยဆိုရင်ပြည်တံဘောရေနာဘုံအတင်းကကံမယ်ခင်ဗျာတွန်တွန်ဝင်းကန်တင်ထားတယ်များတယ်ခင်ဗျာကျေးဆွဲယူဖို့ကြိုးစားတယ်ညီပြီးပြည့်တယ်ခင်ဗျာညတော်မှာတာလိတင်ပြလိုက်ပြီးဆွဲတယ်ပါတယ်ကိုရှင်ချပြလိုက်ပြီရောင်လက်တာပြီးထိန်းတယ်မင်းသူကျေးဦးမြောက်ချပေးထားတယ်ကောင်းတိုက်ပြီးဖြစ်ထားတယ်တွန်တွန်ဝင်းတွန်တွန်ဝင်းအပေးမှာပြန်ပြည့်တယ်တွန်တွန်ဝင်းပြန်ရတယ်တာလိတင်ပြတယ်ဘာဘူဘာဘူရတယ်ဘာဘူတာလိလှိမ့်ထွက်တယ်ရသေးတယ်ခင်ဗျာဘာဘူနောက်တန်းပြန်ချပေးတယ်တွန်တွန်ဝင်းကိုရှင်ခုတ်တင်ပြလိုက်ပြီကောင်းတိုက်ပြီးဖြစ်ထုတ်ထားတယ်ပြန်ကျွန်ထွက်လာတဲ့ဘောလုံးတက္ကမခင်မောင်ထွန်းမြောက်တယ်ထွန်းထွန်းဝင်ချပေးတယ်ခင်မောင်ထွန်းပြန်ရတယ်ခင်မောင်ထွန်းထွန်းထွန်းဝင်ကိုချပေးတယ်ထွန်းထွန်းဝင်ကိုရှိတင်ပြလိုက်ပြီးကောင်းတိုက်ဖြတ်ထုတ်ထားတယ်ဘာဘူးရင်မလဲတိုက်ကံမို့ကျူးသားတယ်ရန်ဘောဘယ်ကြီးလေးနဲ့ခုတ်တင်ပြလိုက်ပြီးရန်ပိုင်စီကိုတင်ပြထားတယ်ရန်ပိုင်ရင်မလဲတိုက်ပြန်ချပေးတယ်ရတယ်ညဆွဲတယ်ပါတယ်ရင်နာဘုံသိမ့်မယ်လေရောချပေးလိုက်ပြီးကံမို့ကျူးသားတယ်ပိတ်တယ်ခက်ကန်တယ်ကြည့်ပါသေးတယ်ခင်ဗျလေရောချပေးတယ်ရာဇာဝင်သိမ့်အယူမှာပြန်ပြစ်သွားပြီးထွန်းထွန်းဝင်လည်းကိုချပေးလိုက်ပြီရန်ပိုင်ဆွဲလာပါတယ်ရန်ပိုင်ပဲရန်ပိုင်ဆွဲတယ်ဟုတ်တင်ပေးလိုက်ပြီဝေဝေကြားလာပြီခင်ဗျာခေါက်တိုက်တယ်ဒီရေနာဘုံသိရတယ်ခင်ဗျာဒါလေး
လက်ပတ်ပြီးဆွဲသွားပြီရန်ပိုင်တာလီထိုးပေးတယ်ကျော်ထိုးပြတ်ထုတ်တယ်ခင်ဗျာတရားရွှေမြေအယူမှာပြန်ချိတ်ဆွဲပြီးသွားပြီခင်မောင်ထွန်းရတယ်ခင်ဗျာခင်မောင်ထွန်းပဲကျော်ယူတယ်ရတယ်ခင်မောင်ထွန်းညာတော်မတွေအောင်လို့ဆွဲလာပြီခင်မောင်ထွန်းကိုရှိချပေးတယ်အသားလေးဘာနဲ့တာယူကိုကြိုးစားတယ်ရန်ယူတယ်ရသေးတယ်ခင်ဗျာဘာဘိုးကမ်းချပေးလိုက်ပြီထွန်းထွန်းဝင်းကောင်းတိုက်ဖို့ကြိုးစားပြီးမဲ့လဲဘောလုံးကများတယ်ရှန်ထွက်သွားတယ်ထွန်းထွန်းဝင်းပြန်လိုက်ဆဲယူတယ်ရသေးတယ်ရန်နာဖို့အသင်းကထွန်းထွန်းဝင်းကိုရှိချပေးလိုက်ပြန်ပြီကိုလုံးထွက်လာတယ်ပုတ်ထုတ်တယ်ခင်ဗျာပြန်တိုက်တယ်ကံဖို့ကြိုးစားတယ်ညိတယ်ကံထွက်တယ်ဘာဘိုရှိကိုချပေးထားတယ်ရှိကိုတင်မှာပြန်ပြက်တယ်ရေနာဘုံတင်ပြန်ရတယ်ခင်ဗျာရှိကိုပြန်ချပေးတယ်ထွန်းထွန်းဝင်းနောက်ကိုပြန်တိုးပေးတယ်ဘုံတင်ပေးလိုက်ပြီကိုရှိကြာလာပြီခင်ဗျာကိုသမားตายရပဲခင်ဗျာဇော်မိုးထက်ရင်ကုန်ရေဝရန်ဆိုရှိကိုတင်ပေးတယ်လိုက်ပြီခင်ဗျာရာဇာဝင်းသိမ့်ရတယ်ကိုရှိတင်ပေးတယ်များတယ်ခင်ဗျာခင်ဗျာခင်မောင်ထွန်းခေါင်းတိုက်ပြီးတော့ချပေးထားတယ်ခေါင်းတိုက်ပြီးအသားလေးယူရပြန်ပြီရေရွှေမြေလက်ထွက်တယ်နောက်ကိုပြန်ရတယ်ညတမထုတ်ပေးလိုက်ပြီမျိုးဇော်ထွန်းဟုတ်တင်ပေးလိုက်တယ်ခေါင်းတိုက်ကိုကြိုးစားတယ်ခေါင်းတိုက်ဖြတ်တယ်ကတ်တယ်တုတ်တန့်ဟုတ်တင်ပေးလိုက်ပြီကိုရှိကလည်းကြားတယ်ခေါင်းတိုက်ဖြတ်ထုတ်ထားတယ်ရှန်ထွက်လာတဲ့ဘောလုံးရေရွှေမြေလိုက်ဆက်ယူဖို့ကြိုးစားတယ်တွန်းတွန်းဝင်းတွန်းတွန်းဝင်းရှိကိုတင်တယ်ဇေယျရွှေမြေပြန်ယူဖို့ကြိုးစားတယ်ကန်တယ်မာပြီရှိကိုချပေးလိုက်ပြီရန်ပိုင်ဆွဲလာပြီခင်ဗျာရန်ပိုင်ရန်ပိုင်တယောက်ချင်းတွေ့တယ်နှစ်ယောက်ဖြတ်ကျော်ဖို့ကြိုးစားတယ်ဒါပေမဲ့ခုနှစ်အောင်မျိုးတန်အစားလူသားလေးဝင်ရောက်ကစားပါတယ်ခင်ဗျာဟုတ်တင်ပေးလိုက်ပြီကောင်းတိုက်တယ်ဓာတော်မရုံရုံရှံထွက်လာတယ်ပြန်လိုက်စိတ်ဖို့ကြိုးစားတယ်ဘာဘူးကြိုးစားတယ်ခင်ဗျာဒါပေမဲ့တော်နံပါတ်6ကျော်သေးဦးကာကွယ်ဖြတ်ထုတ်မှုကြောင့်ကျွန်တော်တောင်းကံပေါ်အခုဆိုလို့ချင်းရန်သာပုံအတင်းကကံခွင့်ရရခင်ဗျာဒါကြောင့်မလို့ခုဆိုရင်ခင်မောင်ထွန်းကံမယ်ခင်ဗျာခင်မောင်ထွန်းအချိန်နေကြည့်တယ်ခုတ်တင်ပေးလိုက်ပြီကိုရှိကလည်းများကြာလာပြီကံနေအဲလေးချပေးလိုက်ပြီရန်သာပုံအတင်းချိန်တော့ရှိပါသေးတယ်ခင်ဗျာကလည်းများချပေးတယ်အောင်တင်ပြင်ပေးလိုက်ပြန်ပြီညာတောင်ပန်းကိုရှေ့ကိုသားလေးမျောတင်ပေးလိုက်ပြီဗနေတရားတွင်ကြာလာပြီဘိုးသမားရင်မင်းအောင်အตาရပဲဖမ်းယူထားပါတယ်ခင်ဗျာပြီးတယ်ခင်မောင်ထွန်းအตาတို့ယူရပြီဆွဲသွားပြီပါတယ်ခင်မောင်ထွန်းကြော်ယူဖို့ကြိုးစားတယ်ထက်ကြော်တယ်ရသေးတယ်ခင်မောင်ထွန်းအตาလေးဘိုးရှေ့ကိုကန်လိုက်မှချပေးပြီမယ်လဲကျွန်တော်တို့ဘလို့မှကန်ဖို့အားအင်မရှိတော့ဝင်ရှိကိုတင်ပေးထားတယ်မင်းကိုကိုဇေယျရွှေမြေသိန်းကလက်ထွက်တဲ့ရာဇာဝင်းသိန်းအိမ်မှာပြန်ပြက်တယ်ရေနာဘုံသိန်းဆွဲသွားပြီညတော်မသားလေးမျောတင်ပေးလိုက်ပြီရတယ်ခင်ဗျာဘာဘူးကန်နေဘိုးမရှင်မနဲ့ပြန်ထွက်ပြန်ထွက်လာတယ်နောက်တော့ကန်ဘောထွန်းထွန်းဝင်းခင်မောင်ထွန်းကိုမြေလင်းဘောလေးချပေးတယ်ခင်မောင်ထွန်းကိုရှိကန်လည်းမချပေးလိုက်ပြီဇေယျရွှေမြေဦးတယ်ခင်ဗျာကန်တင်ထားတယ်အဲ့ဒါဒါပြီးလက်ထွက်တယ်ရှေ့ကိုတင်ပေးလိုက်ပြီအားလေးမျောတင်တယ်ပြန်ပြက်တယ်ခင်မောင်ထွန်းပြန်ရတယ်ရေနာဘုံသိန်းကခင်မောင်ထွန်းအလေးကျော်ချပေးလိုက်ပြီထွန်းထွန်းဝင်းရတယ်ခင်ဗျာထွန်းထွန်းဝင်းဘယ်ကျော်ကိုထက်တင်တယ်ခေါင်းတိုက်ဖြတ်ထုတ်တယ်မင်းသူရေနာဘုံသိန်းကမင်းသူကနေရှေ့ကိုတင်ပေးတယ်ကျော်စင်ဝင်းဆွဲသွားပြီကျော်စင်ဝင်းပဲညတော်မှာထက်တင်တယ်ဇေယျရွှေမြေထက်ပြီးတော့ပြန်ရီအရွန်ချပေးတယ်ဒါပေမဲ့ကံဘောဒါလေးလူကိုကြွယ်ပြီးတော့ဘိုးသမားဖမ်းနိုင်အောင်လို့အကွက်စင်ပေးတယ်ဗောခင်ဗျတရေပွဲဖြစ်နေ